မင်္ဂလာပါသူစာရီတင်ချန်နယ်ကနေကြိုဆိုပါရစေ။ဦးနုရေးသားထားသောကာမတဏအခန်းဆက်နဲ့ပဓာစာရေးရဟန္တာမကြီးအကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။အချိန်တော်ကလေးကြာတဲ့အခါမက္ခေမိမကိုဝင်ရှိလာတယ်။မက္ခေမိဟာကိုဝင်တောင်းလောက်လောက်ရတဲ့အခါအိမ်ကအိမ်ပြင်ကိုမထွက်တော့ဘူး။တာသနာရိတ်တာကိုလည်းမသွားဘူး။အိမ်မှာပဲဥပုပ်ဆောင်နေ။ အမေကြီးအိမ်နဲ့ဦးလှမောင်တို့အိမ်ကိုလည်းမသွားတော့ဘူးစားစရာတောက်စရာတွေကိုရံဖန်ရံခါချက်ပြီးတော့ပဲပို့တော့တယ်ကိုဝင်ကြီးနဲ့လမ်းတလားနေတဲ့မိန်းမတွေသူတို့ရဲ့တားမြစ်ကိုဖော်ပြီးလူတွေရှေ့မှာခလေးနိုးတိုက်တဲ့မိန်းမတွေကိုမခင်မီကြည်လို့မရဘူးဒါကြောင့်သူကိုဝင်ရှိလာတဲ့အခါသူဘယ်မှမထွက်ပဲဒီကိုဝင်ဟာရင့်လာတာနဲ့အမျှအနေရအထိုင်ရ အလှလေးရအတော်ရအဲ့အိယပိုပြီးလေးလာတဲ့ဆိုတာမခေမေတတိထားမိတယ်အဲ့ဒီလိုကိုရဲ့စင်းရဲခြင်းဖြစ်ရတဲ့အထဲမှာဖောင်စီးမီနေဆိုတာတွေဟာအသက်ပေးနဲ့အင်မတန်နီးတဲ့ဟာတွေပဲလွယ်လွယ်ကုကုနဲ့မွေးလို့မှဖြစ်ပါမလားဆိုတဲ့စိတ်ရဲ့စင်းရဲခြင်းကဝင်ပြီးနှောက်ယှက်ပြန်နေအဲ့ဒီလိုစိတ်စင်းရဲကိုစင်းရဲနေတွေ့တဲ့အခါငါဟာ တေးလရှင်သာလို့ရင်ဒီစင်းရဲတွေနဲ့တွေးရမှာမဟုတ်ဘူးလို့တွေးမိပြန်တယ်။ပြီတော့မှချက်ချင်းသတိရလာပြီ။ဟဲပြီးရာတွေပြန်ထွေးနေလို့အပူပါပဲလေ။ဖြစ်သည်။အကြာအကောင့်ကြီးပဲလို့သဘောထားရမှာပဲ။အရှင်ပဓာစာကြီးရဟန်းပါမကြီးသာရဟန်းမဖြစ်ခင်လင်းသေးသားတဲ့ကိုယ်တိုင်းအယူမှကြီးဖြစ်သွားရတဲ့ဒုက္ခတွေနဲ့ ကြရသေးတာပဲငါလူဟာဗမာလင်းဒုက္ခသာသမိဒုက္ခတွေကကင်းနိုင်ပါမလဲလို့အင့်အင့်နှလုံးသွင်းပါတယ်နောက်ပြီးတော့ဆက်ပြီးမြုပ်ပိုင်ဦးရွှေဆိုင်ဟာအိမ်ောင်ကြီးတဲ့ထောင်ကျခြင်းလုံးလို့မိမလေရှားခဲ့တယ်သူဟာထောင်မကျဘူးဖုံးကြီးဖြစ်ပြီးလွတ်သွားတယ်ငါဟာအိမ်ောင်ကြီးကိုကြောက်ပြီး တီထောင်ကြည့်တဲ့မကြရအောင်တိလရှင်လုပ်ဖို့အမြဲကြိုးစားခဲ့တယ်။ငါဟာအိမ်အောင်ကြည့်တဲ့ထောင်ကြရရယ်မကြခင်တန်ချီချင်းတစ်ဆက်အခက်ခံရတော့မယ်။လောကမှာတတဝါတွေဟာကိုဖြစ်ချင်လားမဖြစ်ဘူး။မဖြစ်ချင်လားကံစီမံတဲ့အတိုင်ရှောက်ဖြစ်နေရတော့တာပဲလို့တွေးပြီးသူရွတ်နေကြဓမ္မကာရာများကိုခတ်တိုးတိုးရွတ်ပြီး စ ෙන් ချင်ရှောင်နေပါတယ်။ဒီလိုနဲ့နေလာလိုက်ကြတာမက်ခင်မင်းမျက်နှာမြင်မယ့်နေကိုယောက်လာပါတယ်။ဒေါ်လာမင်းဒေါ်တန်းတင် ਨੇ ဝမ်းဆွဲဆရာမလဲအိမ်မှာယောက်နေတယ်။မောင်သိန်းမင်းအလုတ်သွာခြင်းသွာကိစ္စမရှိပါဘူးဒုရှိပါတယ်လို့ပြောပေမဲ့ကိုသိန်းဟာအဲ့ဒီနေမှာအလုံမစင်ဘူးခွင့်ယူထားတယ်။ကိုသိန်းဟာ တို့ချစ်တဲ့မခေမေးအတွက်ဇေတနာတွေလုံနေတာကြောင့်မခေမေးတင်ပေးထားတဲ့အင်ကူလီမာလာတုတ်ကိုအညွန့်အတိုင်းခဏခောက်တာရွရရမဲ့အစားမခေမေးရဲ့တက်စေတဲ့၃ခောက်ပိုရွတ်ပြီးမနှတ်အစောကြီးကလေးကမခေမေးကိုတိုက်ထားတယ်။ကိုသိန်းဟာအိရှိပက်လက်ကလထိုင်းပေါ်မှာထိုင်ရင်းဂုံတော်တွေပွားတာပွားလို့မရဘူး။ဂုံတော်တွေကရွတ်နေတာ เบยောက်ลุเบยောက်มันไม่ติบอสากะเปลี่ยนๆไปขณะๆหยุดหย่อนดีหลุหยุดเนยยมัคขิเมญญีตันออตันကလေးจายาเยเติ้งหมองฮากะละไทมบอก็ยงกเน่ถัดถาบีมัคขิเม่ชีอาโกตวาดะมัคขิเม่ญะนาเมญะเม่เนียาโกกะละกาเน่กาถาเรอะริอะเทร่อเติ้งหมองมะเวนมาบูกะละกาอะเปญบักกะเนยบี မခင်မေမခင်မေလို့ခေါ်တယ်မခင်မေကလည်းဝမ်းနာနေရတာကသူ့ယောက်ျားပြားများနေတာကိုတွေးပြီးပြုံးနေပြုံးပြီးမှကိုသိန်းလို့ပြန်သူတယ်သိန်းမောင်ဟာဝမ်းနာနေတဲ့သူ့မိမကိုတိတ်နာသလားလို့မေးချင်တယ်မေမေတို့ဒေါ်တန်းတင်တို့ရှေ့မှာဒီမေးကူမေးလို့မကောက်မှုဆိုပြီးဗာလို့ရမယ်ဗာပြောရမယ်မသိပဲကလကအပြင်ဘက်မှာရက်နေပါတယ် တော်တန်းတေကကိုရွှေတေအပြင်ဘက်ထွက်နေပါရှင့်မိမဘာမှမဖြစ်ပါဘူးလို့လှောင်လိုက်တော့မှတိမ့်မောင်လည်းအပြင်ဘက်ကိုထွက်သွားပြီးပက်လက်ကလထိုင်ပေါ်မှာရှည်နေအတိုင်းပဲဂုံတော်တွေကိုဟိုရောက်ဒီရောက်နဲ့ပွားနေပါတယ်တအောင်းတော့ကြားတဲ့အခါအော်တန်းဟာပိုလေးပြင်းလာတယ်တခုနဲ့တခုလဲနှီးလာတယ်ဒီတန်းကိုကြားရတဲ့အခါတိမ့်မောင်ဟာ စိတ်မကောင်းဘူးတိမ်မောင်ဟာမက်ခေမီနဲ့မတွေ့ရပဲသူ့နကိုအတိုင်းသာဆိုရင်ဒီလိုအော်တဲ့မျိုးကြားရတဲ့အခါဝမ်းနာပြီးဩနေတာပဲလို့ထွေးမှာပဲအခုတော့မက်ခေမီပြောတာတွင်나ရကြားရတာကတွေ့မျိုးမက်ခေမီရဲ့ဩဝါဒအရာခန္ဓာ၅ပါးမှာအနိစ္စဒုက္ခအနတ္တတင်မီ နေစဉ်ရှုနေရတာကတဖုံတို့ကြောင့်ဒီဟာဟာဝမ်းနာပြီးអော်တဲ့အတန်လို့တောင်မကဘူးတန်တရာဝတ်စင်ရဲတွေဆိုတာဓာရီပဲဆိုတဲ့အထီးတိ້ມမောင်တွေးမိပြီးတန်တရာဝတ်စင်ရဲတွေကိုကြောက်တဲ့စိတ်တွေပေါ်နေပါတယ်နောက်ပြီးတော့သူဟာနေမထိထိုင်မသာတော့ကရီဖြစ်နေရတာပဲတခြားကြောင့်မဟုတ်ဘူးမိမရှိတာကြောင့် မင်းမကိုဆွဲပြီးဖြစ်ရတာပဲဆိုတာသဘောပေါက်နေပါတယ်။နောက်တစ်ဆက်ထပ်ပြီးမက်ခေမေអော်လိုက်တဲ့အသံဟာတော်တော်ကလေးပြင်းနေ။တိတ်မောင်လဲခေါင်းကြီးသွားပြီးနောက်ဖေးမိနေကန်းကိုမတွားပါဘူးလို့စိတ်တင်းထားတာတွေပဲရောက်သွားမှမသိဘူး။ကလာဂါနာညုံငယ်ရောက်သွားတယ်။အထဲမှလဲဝမ်းဆွဲဆရာမနဲ့ ဒေါ်လာမေးဒေါ်တန်းတင့်တို့တယောက်ကိုတယောက်စကားပြောနေတဲ့ကြားရတယ်။ဒီစကားတွေထဲမှာရေမှွာတို့ဘာတို့ဆိုတဲ့စကားတွေကြားတော့တိတ်မောင်နားမလဲဘူး။ဒါပေမဲ့အားလုံးခြုံလိုက်တဲ့အခါခလေးမှွေးတော့မယ်ဆိုတာသူသိတယ်။တိတ်မောင်လည်းကလကအပြင်ဘက်ကနေပြီးမင်မင်းမင်မေလို့နှခုံးသုံးခုခေါ်လိုက်တယ်။ဒေါ်လာမေးထွက်လာတယ်။အခုနကအော်ရာ ပါဖြစ်လို့လဲလို့တိ้มမောင်ကမေးတယ်အမေကြီးက"โอးဒါမျိုးဟာဒီလို့ပဲပေါ်ွယ်နည်းနဲဘာဘာတော့អော်ရတာប៉ុ့ទွားបាไอ้ shit ထွက်နေជីបាលို့ပြောပြီးកលការဲပြန်ဝင်သွားတယ်တိ้มမောင်လဲပက်လက်កលថៃมาถ่ายပြီးနှုတ်ကတော့กုံดอរីโหยောက်ดิยောက်เนี่ยឈឹងနေပါတယ်စိတ်ကတော့មីនីកានកលកាရဲ့អ ނީ มาវិញទៅវဲលិលဖြစ်နေတယ် တော်ကလေးကြာတဲ့အခါမိနေခန်းစီကခလေးငိုတမ်းလေးကြာတယ်။တခြားစူစူညံ့ညံ့အတန်တွေလဲကြာတယ်။အဲ့ဒီအထဲမှာတိမ့်မောင်ရေယောက် जा ကလေးဟိယောက် जा ကလေးလို့អော်ပြောနေတဲ့ဒေါ်တန်းတရဲ့အတန်ကိုတိမ့်မောင်ကြားရတယ်။တိမ့်မောင်လည်းကလကနာရောက်သွားပြန်တယ်။"ကျွန်တော်အထဲဝင်ခဲ့လို့ရမလားလို့တိမ့်မောင်ကလှမ်းမေးတယ်။အပြင်းပါပဲနေငါကလေးယူခဲ့မယ်လို့ တော်တန်းတင်ကပြောင်းပြောတယ်။တော်တန်းတင်လည်းခလေးကိုပြုတ်ပြင်เสียရှိတာပြုတ်ပြင်နေတယ်။တိ้มောင်ဟာအပြင်ဘက်ကစောင့်နေရင်တိတ်ကြရဲလို့အောင်းမင်းနေတယ်။တအောင်းလောက်ကြရတဲ့အခါတော်တန်းတင်ဟာခလေးကိုအနှီးနဲ့ထုတ်ပြီးအပြင်ယူလာတယ်။တိ้มောင်ကသူ့လက်ထဲထဲပို့လှလှန်းပေးလိုက်တယ်။သူ့လက်ထဲရောက်တဲ့အခါ ခလေးလှုပ်များကြသွားမလားလို့တွေးပြီးတထိတ်ထိတ်ဖြစ်နေတဲ့အတော့အင်မတန်ကြည်တိထာချီနေတယ်။တိမ့်မောင်ဟာခလေးမျက်နာကိုတေသေချာချာကြည့်ပြီးမက်ခေမီရေခလေးကမင်းနဲ့တူတယ်ဟဲ့။တိတ်ချောတာပဲလို့ကလကအတွေးမှရှိနေတဲ့မိမကိုလှမ်းပြီးကြည်စဲပါတယ်။မက်ခေမီကဘာမှပြန်မပြောဘူးပြုံးနေပါတယ်။ခလေးကိုခြိနေရင်တိမ့်မောင်ဟာ တန်တရားဝတ်စင်ရဲတွေကိုတိတ်မရတော့ဘူးတောင်းလောက်ကြတဲ့အခါဝမ်းဆွဲဆရာမကြီးကဝေနိုင်ပြီလို့ဆိုတာနဲ့တိမ်မောင်ဟာမင်းနေခဲနဲ့ဝင်သွားပါတယ်သူ့ကိုမြင်မြင်ချင်းမက်ခေမီကပြုံးကြည့်နေပါတယ်သူ့မျက်စိထဲမှာလည်းနွဲ့နွိတွေနဲ့ဝဝဝင်းဝင်းဖြစ်ပြီးမက်ခေမီဟာပို့ပီးတောင်ချောလာတယ်လို့ထင်တယ်မက်ခေမီအနာမှာ သိမ်းမောင်ထိုင်ပါလေမက်ခေမီကအနာတိတ်မကက်နဲ့နော်ကိုသိမ်းနွင်းတွေပေကုန်လိုက်မယ်လို့ပြောတယ်သိမ်းမောင်ကကိစ္စမရှိပါဘူးကြွယ်လို့ပြန်ပြောပြီးကတ်ထိုင်မြဲတိုင်းထိုင်နေပါတယ်နေကောင်းရဲ့လားမက်ခေမီလို့သိမ်းမောင်ကမေးပါတယ်မက်ခေမီကအပေါ်လှန်ထားတဲ့မျက်လုံးနဲ့သိမ်းမောင်ကိုကြည့်ပြီးခေါင်းငြိမ့်ပါတယ်ပသက်ကဘာမှမပြောဘူးမက်ခေမီတစ်ချက် တိုက်ပီအော်လိုက်ပါရောလာငါဖြစ်အသေးတဲ့မှာကိုထိတ်သွားတာပဲွယ်လို့မက်ခေမီကို "तू ဟာဒီလောက်အ widetilde ဖြစ်ပါတယ်ဆိုတာမက်ခေမီသိစေခြင်းတဲ့သဘောနဲ့တိမ့်မောင်ကပြောပါတယ်။"ကိုသိဒီအနားရောက်လာတာကျွန်မအ widetilde လိုက်တာပဲလို့မက်ခေမီကပြန်ပြောတယ်။သူ့လာတာမက်ခေမီသိတဲ့အတွက်တိမ့်မောင်ဟာအတော်ဂျင်းနေသွားတယ်။မက်ခေမီလည်း နှမ်းထောက်ကလေးကိုရှုံနေပါဗိသိမ့်မောင်ဟာမက်ခေမီလက်ထဲကနှမ်းထောက်ကိုယူပြီးသူ့ကိုယ်တိုင်းမက်ခေမီရဲ့အနေအထားမှာတိထားပါဗိမက်ခေမီကတော်ပြီကိုသိန်းဆိုတော့မှနှမ်းထောက်ကိုချထားလိုက်ပါမိနေထွက်တဲ့အခါဒေါ်လာမင်းနဲ့ဒေါ်သန်းတင်တို့ဟာသူတို့အိမ်ကိုပြန်သွားကြတယ်သိမ့်မောင်လည်းကလေးကိုကုထိန်ပေးဖို့မလေးတင်ဆိုတဲ့ငငယ်မကလေးတစ်ယောက်ကို အိမ်မှာခေါ်ထားပါဗက်ခီမီကောင်းကောင်းကျန်းကျန်းမမမဖြစ်သေးခင်သူ့နဲ့တပည့်ဆန်များကအိမ်မှာထမင်းဟင်းချက်ကြပါဗက်ခလေးကိုထိမ့်ပြိမဲ့မလေးတင်ကလေးရှိနေပြီမဲ့ခလေးကိုကောင်းကောင်းမှထိမ့်ပါမလားငေးမောနေမလားခလေးကိုတေးစိုးတွေနဲ့ပြစ်ထားမလားခြီးနေတော့လက်သေးကလွတ်ကြများသွားမလားလို့သူ့ဟာသူကြောင်တွေးမြောက်တွေးတွေးပြီမလေးတင်ကလေးကို ဆိုင်မချားတဲ့အတွက်မခင်မီဟာခလေးကိုသူ့ဟာသူထิ้งတာကပဲမြားနေတယ်ခလေးမရခင်တော့ကဆိုရင်ကိုသိန်းအတွက်ကော်ဖီများနောက်ကြနေမလားထမင်းများနောက်ကြနေမလားမြစ်ကိုကူးတဲ့အခါဘေးရွေရံတွေများရှိမလားအလောက်လုံနေတဲ့နေရာမှာလဲတထင်းနဲ့တိတ်မတဲပါမလားအောက်လူတွေငွေတွေအလွဲသုံးစားလုပ်ရင်ကိုသိန်းအပေါ်တာဝန်ကြမလား ကိုယ်တိုင်အလောက်ပြင်ပန်းပြီးနေထိုင်မကောင်းများဖြစ်နေမလားဆိုပြီးကိုယ်တိုင်တူအတွက်တာမခင်မီပူရတဲ့အခုခလေးအတွက်ပါတို့ပြီးပူလာရပြီခလေးတို့များစာနေမလားအနည်းဟာနှကောင်းပေါ်အုပ်ပြီးနေတဲ့အတွက်ခလေးအသက်မရှူနိုင်မဲများနေမလားတေးဆိုရမလဲမီလို့ခလေးများအေးမီမလားဒီညီတာရဲကလေးကိုအင့်ရဲတဲ့ ကိုယ်ရှိခြင်း၏ဝင်ပြီးမြတ်ကြိုက်တော်မလားကြိုက်တော်ရင်ဒုက္ခပဲဆိုတဲ့တောကအစ်စ်တွေဟာမက္ခိမေရဲ့ရင်ထဲမှာတစ်ခုပြီးတစ်ခုငုတ်ချီပေါ်ကြီးဖြစ်နေပါတယ်မက္ခိမေဟာခလေးညော်မိမှာအင်မတန်စိုးရတဲ့သူ့အနေအထားနဲ့အငယ်ညော်နဲ့ခံနေတာပဲတော်တော်ကြာရင်ညော်နဲ့နာနေခြင်းပြီးခလေးကိုစောင့်အထူကြီးနဲ့အုပ်ပြန်ပြီ တော်ကြာရင်ပိတ်ထူချင်ောင်ကြီးကိုဆွဲချပြန်ပြီမက်ခေမီဟာဟင်းဦးအနက်ရရညှော်လို့ထနေတယ်ဒါကြောင့်ဟင်းဦးအနံကလေးနည်းနည်းပဲရရသူ့အမေပြောခဲ့တဲ့အတန်းကလေးကိုအုပ်ဆင်းနဲ့အုပ်အုပ်ပေးရတာအမောပဲခလေးသာစကားပြောတတ်ရင်တော့မေမီဆောင်ထူကြီးတွေနဲ့အုပ်ထားတာအသက်ကိုမရှူနိုင်ဘူးမေမီပိတ်ချင်အောင်အထူကြီးကလည်း သိမ့်မောလာပဲအုတ်ဆွေးတွေကလည်းတောင်သေးစော်နဲ့ရနက်နဲ့လိုအေကန်ပြောမှပဲဒါပေမဲ့ခလေးကငဲသေးတော့ဘာမှန်းမှမသိဘူးသူ့ကိုအချစ်ကြီးချစ်နေတဲ့စိတ်တွေကြောင့်တောကတွေဖြစ်ပြီးပြောင်လောင်ခတ်နေတဲ့သူ့မင်းမေမက်ခင်မေလှုပ်ပေးသည်။ခံနေရရှာပါရယ်အမေကြီးဒေါ်လာမေဟာသူ့ချီနာကိုပို့တာသိမ့်မောင်ကိုခွန့်ပေးတယ် အိတ်ချင်နာအထူကြီးတို့စောင်းထူကြီးတို့ကြောင်သေးသောနန်နေတဲ့အုတ်သေးတို့နဲ့ပတ်သက်ပြီးတိမ်းမောင်လှုပ်ချင်နာလှုပ်ဖို့ကိုတော့ခွင့်မပေးဘူး။တိမ်းမောင်ပြောတိုင်းမိခင်မေတို့မိတင်မေတို့ဓာရင်နဲ့ကြီးလာခဲ့ရတာပဲဆိုဆိုပြီးတိမ်းမောင်ပြောသည်။ပယ်ချခဲ့ပါတယ်။အစားအတော့ဆိုရင်လဲမခင်မေကိုဘာမှကျွေးလို့မရဘူး။ကလေးနဲ့မတည့်မှဆိုးလို့သူ့အမေပြောထားတဲ့အတိုင်း ငတ်ကြည့်ကြောက်ငချင်းသားကြောစီစားသမင်းပရဏဝဟင်းကြူဂျာကိုပဲနေ့စဉ်စားနေရတယ်။နောက်ပြီးသူ့အမေကမှားသွားတာတစ်ခုရှိသေးတယ်။ခလေးအနာမှာဒုံတိုင်းနဲ့မဖြစ်စင်နဲ့ခလေးလန့်တက်တယ်။မတော်တဆဖြစ်ရင်မလတ်အောင်ရှင်ပတ်ပေါ်မှာစောင့်ထူထူကလေးတင်ထားရမယ်လို့မှားသွားတယ်။မခေမီကဒီအတိုင်း အထူးကယုဒီဇိုင်းလှရှာပါတယ်အနားမှာဒုံဒုံတိုင်တိုင်မလုံးမိအောင်ခလေးတိတ်မလေးတဲ့ခလေးကိုလည်းတတို့တွန်နေမှတယ်သူ့ကိုယ်တိုင်းလဲအထူးကယုပြူတယ်ခလေးအိမ်နေတဲ့အခါခြေတန်ပြင်းပြင်းကြားရင်လက်နိုးမှဆိုးလို့မက်ခီမီဟာခြေပြားအသာထောက်ပြီးရှောက်ရှာပါတယ်အဲ့ဒီလိုကယုစိုက်နေတဲ့အထယ်မတော်တဆတခုခုကြတဲ့တခုခုနဲ့ထိတဲ့ တခုခုလဲတံကိုကြားလိုက်ရင်ခလေးကမလန့်ဘူးမက်ခေမီကလန့်နေပါတယ်မက်ခေမီဟာတားကလေးရကလေးကအဲ့ဒီလိုတဒိလိ့နေတာတွေ့များတယ်ဒါပေမဲ့တခါကလေးသတိရတဲ့အခါဒီမီတွေကိုအင်မတန်ကြောက်တဲ့သူမှဒီမီတွေနဲ့အကြီးအကျယ်လာတို့ရတယ်လို့တွေးမိပြီးတယောက်တည်းပြုံးနေပါတယ်မက်ခေမီဟာကိုဝင်ခုနှစ်လောက်ကလေးကနေစင်လုံးနေကြ ဖယားဝေယားဝိဆာတွေကိုမလောက်ရတော့ဘူးတိမ့်မောင်ကသူ့ကိုစားလှုပ်ပေးတယ်တိမ့်မောင်ဟာတာဝင်ယူရယင်တိတိကြကြယူတတ်တဲ့အတိုင်းမနက်6နာရီမထိုးခင်ရေချမ်းနဲ့ကော်ဖီကပ်ပြီးသားဖြစ်အောင်မနက်တိုင်း6နာရီခွဲမှာနှိုးစံနေထားတယ်ကိုဝင်ခဏလောက်ကလေးကမက်ခေမေဟာညစဉ်ပွားနေကြဘာဝနာကိုဖျားရှေးမှာ ကြကြနာနာထိုင်မပြွားနိုင်ဘူးအိယာပေါ်မှာသာလှဲပြီးပွားရတယ်မိထွက်တဲ့အခါတိမ့်ောင်ကခလေးကိုသူ့ကြည့်နေမယ်မက်ခေမီကမထန်းသွှိုင်ချေလို့ပြောတဲ့အတွက်မက်ခေမီဟာကမထန်းထိုင်ရပေမဲ့သူ့သမားလေးဟာအရင်ကလိုမကောင်းတော့ဘူးလူကဖျားရှိမှထိုင်နေပေမဲ့စိတ်ကခလေးစီမှရောက်နေတယ်ညာညာမှလဲမက်ခေမီဟာ ကလေးအတွက်စိတ်တင်းတင်းဖြစ်ပြီးနှင်းနှင်းချချိုင်အိမ်မပြောဘူးတစ်ခါတစ်ခါတိတ်အဲ့ချင်လုံးအာကြည့်လို့မင်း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 နဲ့အိပ်ပျော်မဲလဲလောက်ရောကလေးကထငိုတာပဲဒီကလေးဟာအလိုက်ကန်းစိုးဘာမှမသိဘူးအဲ့လိုဖြစ်တာခဏခဏပါပဲတိမောင်လဲကောင်းကောင်းမအိပ်ရပါဘူးတညကိုအနည်းဆုံးနှစ်ခါလောက်မက်ခင်မေးစီကိုတွားပြီးကုပါတယ်မက်ခင်မေးက ကိုသိမ်းမနဲ့အလုတ်သွားเสียရရှိတယ်။အိပ်ပါပြောပေမဲ့မရဘူး။ခလေးငားလာသားတော့ရှိတဲ့အခါတနေ့မှခလေးဟာကော့ကော်ပြီးငိုပါတယ်။တစ်ခါတစ်ခါငိုတာတက်မြားသွားမလားလို့တော့ထင်ရပါတယ်။တိမ်းမအလုတ်ကပြန်လာတဲ့အချိန်ကစပြီးလင်မယားနှစ်ယောက်လဲတိုက်เสียဆေးတွေတိုက်တာပဲ။လိမ့်เสียဆေးတွေလိမ့်တာပဲ။အုတ်เสียဆေးတွေအုတ်တာပဲ။ ဒါပေမဲ့မသက်သာဘူးခလေးဟာငြိမ်တော့ရင်ခဏပဲကော့ထိုးပြီးငိုတာကများတယ်တစ်ခါတစ်ခါတက်မတတ်ငိုတယ်လင်မယားနှစ်ယောက်တယောက်တစ်လက်စီခြီးပြီးရှောင်နေရတယ်နေရောင်စလုံးဟာတယောက်ကိုတယောက်ဖွင့်တော့မပြောဘူးဒါပေမဲ့ခလေးတက်ရင်အသက်များပတ်သွားရင်တော့ခက်ရချင်ရဲဆိုတဲ့တောကမိကြီးဟာနှစ်ယောက်စလုံးရဲ့ရင်ထဲမှာတဟုံဟုံနဲ့လောင်နေပါတယ် ညာဆယ်နှစ်နေလောက်ကြတော့မခေမေကကိုသိန်းရဲ့မိမေ့ကိုသွားခေါ်ခိုင်းมาလို့ပြောတယ်။သိန်းမောင်လည်းဆံမြကိုနှိုးပြီးဒေါ်လှမေကိုသွားအခေါ်ခိုင်းတယ်။တနားလောက်ကြတော့ဒေါ်လှမေရောက်လာတယ်။မခေမေကိုညီဘာရွေများစားတယ်၊လေးစားရွေစားပြီထင်တယ်။ကလေးကညီကိုညှော်များမိတလားဆိုတဲ့မိကုံးတွေလည်းပါဇက်ကမေးရင်လူးစရာလိန်စရာအုတ်စရာတွေကိုလည်း ตู่ตัดด้วยมัดด้วยเลุบไปนี่บาเดะบะลุเลุบลุมาไม่อยากบุคลีหาก่อก่อปี้งูเมยได้งูนี่ดาเวไมค์เข็มมีเลยคลีกูจิปี้ญญีริจาลาเดอะริอะคาต้งมองกะมิมิจนเสียวินกูตั้วขอจินเนลุงูตันบาเนเปียวเดดอล่ามีเยสึกแท้กะดอตู่เอ็มมะดันยงจีเดคลีเสียเสียหลากูขอซีจินเนดาใบเม้ ခလေးကလည်းတိတ်ပြီးအေးချီးနေရတဲ့အထဲတိမ့်မောင်ကလည်းငိုတမ်းပါနဲ့ဖြစ်နေတယ်။တမိကလည်းမျက်ရည်တွေကျနေတဲ့ဆိုတော့မကန့်ခွက်ပါဘူး။အေးအေးလို့ပြောလိုက်တယ်။တိမ့်မောင်လည်းဆရာဝန်ကိုချက်ချင်းသွားခေါ်တယ်။တိမ့်မောင်စိတ်ထဲမှာသူပြန်လာရင်ခလေးရဲ့အသက်ကိုမှီမှမမှမလားလို့တထင့်ထင့်နေဖြစ်နေတယ်။ဒါကြောင့်ဆရာဝန်နဲ့အတူအိမ်နာနှီးလာတဲ့အခါ ငိုတမ်းများကြားရမလားလို့နားစွင့်ထောင်းပါတယ်။အိမ်ထဲဝင်လာဒီမှာခလေးတည်နေတာကိုပဲတွေ့ရမလားလို့အသေးတထိတ်ထိတ်ဖြစ်နေပါတယ်။အိမ်ထဲရောက်ပြီးခလေးကိုတွေ့ရတော့မှပဲစိတ်ချရတော့တယ်။ဆရာဝန်လည်းစမ်းသပ်ကြည့်ရှုပြီးဝမ်းချူပေးပါတယ်။မခင်မေကသူ့ခလေးဝမ်းချူရာကိုမကြည့်ရဲလို့ အခန်းအပြင်းဘက်မှာထွက်ပြီးငုံနေတယ်။ဝမ်းချုပ်ပြည့်တဲ့နောက်ဆင်းရင်းတုံးကလေးနှစ်တုံးထွက်လာတယ်။ခလေးလဲအငုံတက်တာသွားတယ်။ဆရာဝန်ကသူ့မှာပါလာတဲ့စိတ်မှုတစ်ခွက်တိုက်တယ်။နောက်ထပ်သုံးခွက်စာထုတ်ပေးပြီးနှစ်နိုင်ချားတိုက်ဖို့ပြောတယ်။ဗိုက်ကိုလှုပ်ဖို့စေးလဲပေးတယ်။ခလေးအမီဝမ်းချုပ်မခံပါစေနဲ့မနဲ့ကြရင်ခလေးဖို့ရခလေးအမီဖို့ရစေးရုံမှာစေးလာယူလှဲပါလို့ပြောပြီး ပြန်သွားရတယ်။ခလေးလဲတက်တာပြီးအိတ်သွားပါတယ်။တိမ့်မောင်နဲ့ဖျားဝေယာဝစ္စတွေလို့ဖျားရှိခိုးအမေကြီးကိုကော်ဖီတိုက်ပြီးတည်ရင်အိတ်ပါတယ်။မနက်9:00လောက်မှအိယာကနိုးတယ်။အိယာကနုံနိုးချင်းမျက်နာမတက်နိုင်သေးဘူး။မရားနဲ့တားရအခမ်းနဲ့ကိုဥရဖားရတွားလိုက်ရသေးတယ်။မခေမီဟာခေါင်းကိုက်လို့သူ့ခေါင်းကို အဝေးတစ်ခုနဲ့ပတ်ထားပြီးအဲ့ရဘော်မှာလှဲနေတယ်ဘေးမှာတားကလေးကခြေကလန်လက်ကလန်နဲ့ဆော့နေတယ်သင်းမောင်လည်းတားကိုယူချီပြီးမျက်နာကိုစိစိဆက်ဆက်ကြည်နေတယ်ပြီတော့မှခွေးကောင်ကလေးမင်းတိတ်ဆိုတာပဲညကတညာလုံးဖေဖေရောမေမေရောဖဖွာချီရောဘသူ့မမအဲ့ရဘို့လို့ပြောတယ်တားကလေးကလည်းသူ့ဟာသူ့ยีလိုက်တာနဲ့သူပြောတာနဲ့သွားကြိုက်နေတဲ့အတွေ့သင်းမောင်က မခင်မေရင်းသားကငါပြောတာကိုသိတယ်လို့ပဲသူကများငါကိုရေးပြလိုက်သေးတယ်လို့ပြောရင်ဝမ်းသာလုံးတွေစို့ပြီးညကပြင်ပန်းကြတာတွေတောကမီးအလောင်ခံရတာတွေလောကကြီးညည်းငွဲ့ပြီးသားစိတ်မရစိတ်ကုန်ခန်းကြတာတွေကိုသားချစ်အဖေသိမ်းမှောင်ဟာအကုန်လုံးမိတ်သွားပါတယ်ခလေးဟာတစ်ညကြော်ကြော်လောက်ရှိလာတဲ့အခါအတော်ချက်เสียကောင်းလာတဲ့မျက်လုံးကလည်းချောလာတယ်ဖေဖေမေမေဖောက်ဖွာလို့ ပေပေသားကခေါ်နိုင်ပြီးတခြားစကားတွေကိုလည်း၄၅၀ဂွန်းလောက်မပီကလာပီကလာပြောလာနိုင်ပြီးတစ်နှစ်ပြည့်တဲ့နေ့မှာသိမ်မောင်ဟာဖုံးကြီး၁၀ပါးဆုံကတ်မိတ်ဆွေတင်ကဟတွေကိုမောဟင်းကကျွေးပြီးตาကလေးနာမည်ပေးပွဲလုပ်ပါတယ်။ตาကလေးဟာတင်းလှသားဖြစ်တဲ့အတွေ့အတွက်ဘေဒင်ဆရာဆရာဆိုင်ကမောင်ကျော်စန်းလို့မျှ့ဖို့ပြောတယ်။ဒီနာမည်ကိုအဖေရောအမေရောကြိုက်တယ်။ အရာကြောင့်တနေ့ပြည့်တဲ့နေ့မှာတားကိုဒီနေမဲ့ပေးကြတယ်။တိတ်မောင်ဟာမနက်ဘက်မှာတော့တားကလေးကိုအချစ်နဲ့လန်ထဖို့အချိန်သိမ့်မရဘူး။အေရာကထဖျားရှိခိုးဘာဝနာပွားရေမိုးချူမနတ်စာစားပြီးအလုတ်ဖက်ကူဖို့စောင့်နေတဲ့မော်တော်ဘောကိုတက်ရတာပဲ။ညနေဘက်ဆိုရင်ညသောအားဖြင့်၄ :30 မိနစ်20နဲ့၄ :30 ခွဲအတွင်း အိမ်ပြန်ရောက်တဲ့အဲ့ဒီအချိန်ကိုမှတ်ထားပြီးမက်ခင်မီကလည်းဒီအချိန်မှတိုင်ခင်ဖီလင်ပြိတာဖြစ်နေတယ်။တားကလေးမောင်ကျော်စန်းကိုလည်းအဝတ်တည်းအစားတည်းနဲ့တနခါပေါင်သားတွေလိမ့်ပြီးအစင်တက်လှုပ်ထားတယ်။ကိုသိန်းဟာအိမ်ရဲ့တံခါးဘော်ကိုတတ်မိတာနဲ့မက်ခင်မီဟာမောင်ကျော်စန်းကိုခြေပြီးအိမ်ရဲ့တံခါးဝမှာအတင်းရောက်နေပြီးကိုသိန်းဟာအနားကိုရောက်တဲ့အခါ သားကလေးမောင်ကျော်စန်းကိုယူမချီသေးဘူးလူကလေးမောင်ကျော်စန်းရေလို့ခေါ်လိုက်တယ်သားကလေးကလည်းသူ့အဖေဆီကိုလိုက်ဖို့ခုံဆွားခုံဆွားဖြစ်နေရကဖေဖေလို့ပြန်ထိုးလိုက်တယ်ကိုသိန်းဟာအဲ့ဒီလိုခေါ်ပြီးအပေါ်အင်တီကိုချက်တယ်သားကလေးကလည်းသူ့အဖေဗာကြိုက်တယ်ဆိုတာသိလို့လုံနေတယ်လို့ပဲသူ့အဖေကအပေါ်အင်တီချက်နေတော့ကိုသူ့ကိုမျက်မျက်ခေါ်ပါ သူဖိဖေးခြေကိုလိုက်ချင်လာပြီးဆိုတဲ့အမှုအရာမျိုးနဲ့သူ့ကိုကလေးကိုသူ့အဖေဘအတာရရင်ထားတယ်။ပြီးတော့မှသူ့ခေါင်းကလေးနဲ့ကိုကလေးကိုလှုပ်ပြီးသူ့အဖေကိုလှက်လှမ်းပေးနေတယ်။ကိုတိုင်းဟာမခင်မေကိုသူ့အပေါ်အင်တီပေးလိုက်ပြီးမောင်ကျော်စန်းကိုခေါ်လိုက်တယ်။သူ့လက်ထဲရောက်တာနဲ့ဒါကလေးကိုနှစ်ဖူးရဲ့ပါးနှစ်ဖက်ရဲ့မေးစေ့ရဲ့အာပါတရားမှုေးပါတယ်။ သူကလည်းသူ့နှဖူးပါမိစေကိုတားကလေးနှာခေါင်နာကတ်ပေးလိုက်တဲ့အခါတားကလေးကလည်းမှုရပါတယ်အဲ့ဒါပြီးတဲ့နောက်မှာသူထိုင်နေကျပက်လက်ကလထိုင်ပေါ်မှာကိုသိန်းထိုင်နေတားကလေးမောင်ကျော်စန်းကိုဘိုက်ပေါ်မှာတင်ထားတယ်မက်ခေမေဟာကိုသိန်းရဲ့အင်ဂျီကိုချိန်ပြီးကိုသိန်းရဲ့အနာတန်းပေါ်မှာလာထိုင်ပါတယ်အဲ့ဒီတော့မှမောင်သိန်းက လူကလေးမောင်ကျော်စံဖေဖေကိုချက်တလားလို့မေးတယ်။တားကလေးကချက်လို့ပြန်ဖြေတယ်။အဲ့ဒီအခါမေမေကိုချက်တလားလို့ထပ်မေးတယ်။ချက်လို့ပဲတားကလေးကဖြေတယ်။ဖေဖေနဲ့မေမေကိုဘယ်အထဲကချက်တလဲလို့ထပ်မေးပြန်တယ်။ဘိုက်သေးကချက်လို့တားကလေးမောင်ကျော်စံဟာသူ့ပိုက်ကလေးကိုပုတ်ပြပြီးပြောပါရတယ်။လူကလေးမောင်ကျော်စံဖေဖေနဲ့မေမေကိုဘယ်လောက်ချက်တလဲလို့ထပ်မေးပြန်တယ်။ညာကြီးချက်လို့တားကလေးက တူလက်ကလေးနှစ်ဖက်ကိုဆက်ပြီးပြောပါတယ်။မောင်တိတ်ဟာဓာကလေးတွေကြားရပြီးအမောတွေပြေ။ဩဘေး၊နာဘေး၊တေဘေးဆိုတာကြီးတွေကိုအကုန်မင်း။သူ့အိမ်မတန်ကြောက်တယ်ဆိုတော့ယာမမင်းကြီးဟာဘေးချောင်ချိုးချောင်ချားကိုရောက်နေမှန်းတောင်မသိတော့ဘူး။ဒီလိုလုံးပီတိတွေဖြစ်ပြီးစိတ်တွေအချမ်းသာကြီးချမ်းသာနေပါတယ်။အဲ့ဒီလိုမေးပြီးတော့မှမက်ခေမီရေး။ဒါဒီနေ့ချီးယိုရရဲ့လား။သမင်းတော်မင်းများစားနိုင်ရရဲ့လားလို့ သူမေးနေကြမေးခွန်းကိုမေးပါတယ်။မက်ခေမီကဖြေရတယ်။တားကလေးကလည်းစကားများများမပြောနိုင်သေးတော့ပြောနိုင်တဲ့များကလေးနဲ့ပဲကိုသိန်းမှာအကျင်နဲ့ကြီးချိန်နဲ့နေပါတယ်။တနေ့လားလေဒါပဲ။တနေ့လားလေဒါပဲဆိုတော့ဘေးကရက်ချစ်နေတဲ့လူတွေအဖို့ယိုးနေပါပဲ။ကိုသိန်းအဖို့ကတော့မယိုးနိုင်ဘူး။မော်တော်စီးသွားလဲအရင်ကလိုဂုံတော်တွေကိုတော့ဖြောက်ဖြောက်မတ်မတ်မပွားနိုင်ဘူး။တားကလေးနဲ့ ညနေတိုင်းဒီလိုအချစ်နလန်ထနေရတာကလေးကိုပဲခဏခဏမြင်နေပါဗျ။အလောက်လုံရင်းလဲခဏခဏမြင်နေပါဗျ။မိတ်ဆွေတင်ဟရရင်းနဲ့စကားပြောရင်လဲခဏခဏမြင်နေတယ်။ညဘက်ကမတ်ထမ်းထိုင်ရင်းလဲခဏခဏမြင်နေတယ်။တနေ့ညနေတစ်ချက်တည်းလောက်အချိန်မှတပဲ့ဆံမြတော်ကားဘက်ကိုလိုက်လာပြီးကလေးနေမကောင်းလို့ခဏပြန်လာဖို့ခေါ်တယ်။ဒီစကားကြားရတဲ့အခါ သိမ့်မောင်ဟာထိတ်ခနဲဖြစ်သွားပြီးချက်ချင်းထပြန်သွားတယ်။အိမ်မှာဒေါ်လှမီရောက်နေတယ်။မိုက်ခင်မီကခလေးကိုပွေချီထားတယ်။သိမ့်မောင်ကခလေးဘာဖြစ်တယ်လို့မြင်တယ်။ဆယ် naire လောက်ကလေးကခလေးကိုချီရတာမျက်စိတွေစင်းနေတယ်။အစ်ချိန်လဲမဟုတ်ဘူး။ဘာများဖြစ်တယ်လို့သူ့ကိုယ်ကိုစဉ်ကြည့်တော့တော်တော်ပုံနေတယ်။ဒါနဲ့ မေမေကိုသွားအခေါ်ခိုင်းရတယ်။ဆယ်နှစ်နားရီလောက်မှခလေးဟာကိုတိတ်ပူလာတယ်။တစ်ခါတစ်ခါမျက်လုံးဟာအပေါ်လန်လန်ပြီးတက်ချင်သလိုလိုဖြစ်တယ်။ပြီးတော့လေခဏခဏလန့်တယ်လို့ပြောနေရင်ကခလေးဟာလန့်သလိုခြေတွေလက်တွေလှောက်တယ်။အဲ့ဒီအခါမခင်မေကဟောဟောကြိပါလားအဲ့ဒီလိုလန့်လန့်နေတယ်။ဒါနဲ့ကိုတိုင်းကိုချက်ချင်းသွားအခေါ်ခိုင်းရတာပဲလို့ပြောတယ်။ ကိုသိန်းဟာတားကလေးမောင်ကျော်စန်းကိုနှစ်ဖူးစန်းချီပြီးအင်းတတော်ပူတယ်လို့ပြောတယ်။အဲ့ဒီလိုပြောပြီးတော့မှသူခေါ်နေကြအတန်းလူကလေးမောင်ကျော်စန်းကြီးလိုခေါ်ကြည့်တယ်။ခလေးဟာမျက်လုံးဖွေမကြည့်နိုင်ဘူး။မောင်သိန်းကဒေါ်လာမီပဲလှဲ့ပြီးမေမေကျွန်တော်ဆရာဝန်ခေါ်ချင်တယ်လို့ပြောတယ်။ဒေါ်လာမီကခေါ်လေလို့ပြောတာနဲ့သိန်းမောင်ဟာဆရာဝန်ကို ကချင်းသွားခေါ်တယ်။ဆရာဝန်ရောက်လာတဲ့အခါစမ်းသပ်ကြည့်ရှုပြီးအဖျား၁ 02° ရှိနေတယ်လို့ပြောတယ်။ဒီလိုပြောပြီးဝမ်းချပေးပါတယ်။ဒီနောက်သူ့မှာပါလာတဲ့ဆေးတ ొక్క ကိုတိုက်ပါတယ်။ခလေးအမေကဘာတွေစားတယ်လို့မေးတယ်။မိတ်ခင်မေလဲသူ့အစာမမားပါဘူးဆိုတာ ပြောချင်တဲ့သဘောနဲ့ဆရာရေဒီကလေးကိုမျက်နာမြင်ကလေးကကလေးနဲ့မတည့်မှဆိုလို့ကျမငကြီးချောင်းနဲ့စင်နဲ့စားနဲ့စားနေတာအများပါတယ်။ဒါ nga ဆိုလို့ တခါတလေငမြင်းသားကြော်တော့လောက်ပဲစားပါတယ်လို့ပြန်ပြောတယ်။ဆရာဝန်ကခေါင်းခါပြီးခမည်းဒါလို့စားနေလို့ခလေးဒီလိုဖြစ်တာ။ဒီလိုစားနေတဲ့မိခင်ဟာဗမာအားရှိမလဲ။အားမရှိတဲ့မိခင်ရဲ့နှုတ်ကိုဆုတ်နေရတဲ့ခလေးဟာဗမာအားရှိပါမလဲ။ကျွန်တော်တွေ့ရတဲ့တငယ်နာဖြစ်တဲ့ခလေးတရားမှာ98%ဟာဒီလိုအားနေနေလို့ဖြစ်ရတာကြီးပဲ။ဒီလိုခလေးကိုနှုတ်တိုက်နေရတဲ့မိခင်ဟာ အားရှိတဲ့အစာကိုပိုစားပေးဖို့စင်ရီပြီးမစားနိုင်လို့မစားတာတော့မတက်နိုင်ဘူးပေါ့တက်နိုင်တဲ့လူတွေကများများစားပေးပါခလေးတွေဒီအွဲမှာအားရှိဖို့တိတ်အရေးကြီးတယ်အစာနဲ့ကြီးပဲမလုံလောက်သေးလို့ဗီတာမင်ဆေးပြားတွေကိုတော့ထပ်ပြီးစားပေးရအောင်မေခလေးကိုချီချီမထားနဲ့အမအားချထားရတာဟာခလေးအတွက်ပိုကောင်းတယ်လို့ပြောပြီးပြန်သွားတယ်တိတ်မောင်လည်းဆေးယူရအောင် ဆ ਿਆ ဝင်နဲ့လိုက်သွားတယ်ဆ ਿਆ ဝင်ကစေးဒပလင်းစေးခြောက်ခွက်စားပါတဲ့စေးမောက်တထုပ်ပေးပြီးဘလူတိုက်ရမယ်ဆိုတာမှားတယ်နောက်ပြီးတော့ရေခဲအိတ်တခုပေးပြီးခလေးကောင်းပုံမှာရေခဲအိတ်ခဏခဏတင်ပေးပါခလေးဟာအပြားတော်တော်ကြီးနေတယ်လို့လဲမှားလိုက်တယ်ခလေးကိုဆ ਿਆ ဝင်ရဲ့စေးတော့တိုက်ရဲတယ်ရေခဲအိတ်ကိုတော့ဒေါ်လာမေက ဘောမတူတာနဲ့ခလေးခေါမော်ကိုမတင်ရဘူးည၈နာရီလောက်မှာအတော်ကြီးဆိုးလာတာနဲ့တိမ့်မောင်လဲဆရာဝင်ကိုသွားခေါ်ပြန်တယ်ဆရာဝင်နဲ့တွေ့တဲ့အခါဆရာကြီးခဏလိုက်ခဲ့ပါဦးခလေးကတော့တိတ်ဆိုးနေပြီမေးစည်တွေခြည်တွေလက်တွေဟာအကြောဆွဲသလိုဖြစ်နေတယ်တစ်ခါတစ်ခါမျက်စိဟာအပေါ်ကိုလန်လန်ကြည့်တယ်ခလေးဟာငိုရအောင်ငိုနိုင်တော့ဘူးလို့ သိမ့်မောင်ကခလေးအကြောင်းကိုပြောပြပါဗါဆရာဝင်ကရေခဲအိတ်ကိုခဏခဏတင်ပေးရလားလို့မေးတယ်မက်ခီမီရဲ့အမေကြီးကရှေးယိုကြီးပဲသူ့မည်ခေါင်းပေါ်ရေခဲအိတ်တင်တာမကြိုက်ဘူးဒါနဲ့တင်မပေးရဘူးဆရာကြီးလို့သိမ့်မောင်ကပြန်ပြောတယ်ဆရာဝင်ကရေခဲအိတ်ကိုခဏခဏတင်ပေးရမယ် ကလေးဟာဒီလအပူကြီးနေတဲ့အခါရေခဲအိတ်တွေမပိရင်ခနာကလေးနဲ့အသက်ပါသွားလိမ့်မယ်လို့ပြောပြီးတိမ့်မောင်နဲ့ဇနီးအဝင်အိမ်ကိုရောက်လာတဲ့အခါတာကလေးမောင်ကျော်စန်းတည်နေပြီ။တိမ့်မောင်လည်းခလေးအလောင်းကိုကြည့်ရင်း"ဟဲမြန်လိုက်တာနော်"လို့ပါးစပ်ကလွတ်ကလေးထွက်သွားပြီးတမင်းနစ်လောက်ငိုင်နေပါတယ်။ဇနီးအဝင်လည်းခနာကလေးနေပြီပြန်သွားပါတယ်။မက်ခေမီဟာ ပဇက်ကဖွဲ့နေပြီးတော့လဲမငိုတတ်ဘူးအတန်ထွက်ပြီးတော့လဲမငိုတတ်ဘူးသူ့သားကလေးကိုချစ်ပြီးတော့ရှိုက်ရှိုက်ပြီးငိုရင်းမျက်ရည်တွေကြရနေတယ်အမေကြီးလဲရှိုက်ပြီးတော့မငိုဘူးသူ့မြေးအလောင်းကိုချစ်ပြီးမျက်ရည်တွေပေါက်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 နဲ့ကြရနေတယ်တိတ်မောင်လဲစုတ်တက်လာတဲ့အပူလုံးတွေကိုတတ်မာကြီး၃-၄ချိန်ချပြီးဖျောက်လိုက်တယ်ပြီးတော့မှကြနေတဲ့မျက်ရည်တွေကိုတုပ်ပြီး တားကလေးအာသူဘအတော့စီစဉ်ပါတယ်အာသူဘပြီလို့တုတ်တန်ကပြန်လာကလေးကတိမ့်မောင်ဟာဘသူမှာစကားမပြောဘူးအိမ်ပေါ်တက်သူ့အခန်းထဲကခရဲမော်မှာလှဲဆောင်းခေါင်းမူးချုပ်ပြီးတားကလေးမောင်ကျော်စန်းဆုံးကလေးကအောင့်ထားခဲ့ရတာတွေကိုအကုန်ထုတ်ပြီးငိုချလိုက်တာပဲမိနှိုင်းကနီးငိုင်းကနီးမှာဓာတ်စီထထက်လောင်းတဲ့အတော့မိတောက်ပြန်ပြန်ထသလို ငိုလို့ဝကားနီမလူကလေးမောင်ကျော်စမ်းရီလို့သူကခေါ်လိုက်တဲ့အခါဖေဖေလို့ထူတာကလေးပြန် जा ရပြီတိတ်မောင်ဟာတချီထန့်ငိုးပြန်ပါယောတခါငိုလို့ဝကားနီမတာကလေးမောင်ကျော်စမ်းကသူ့ကိုမွေးတာကလေးတွေကိုပြန်မြင်ပြီးတချီထန့်ငိုးပြန်ပါယောသူ့စီကိုလိုက်ချင်လွန်းလို့သူ့အမေချီထားရကသူ့ပတ်ကိုရင်းနေတဲ့ကိုကလေးကိုခုံစခုံဆွာလုပ်ပြီး တုတ်ကိုလှလှန်းပေးနေတာကလေးတွေကိုမြင်ပြီးတချီထတ်ငိုပြပါရောဖေဖေနဲ့မေမေကိုလူကလေးမောင်ကျော်စမ်းချစ်တလားလို့မေးလိုက်တဲ့အခါချစ်လို့ခေါင်းကလေးနဲ့ညှိတ်ပြီးစူတာကလေးတွေဖေဖေနဲ့မေမေကိုဘယ်အထက်ကချစ်တယ်လဲလို့မေးတဲ့အခါដៃသေးကချစ်ဆိုပြီးသူ့ပိုက်ကိုပုတ်ပြတာကလေးတွေကိုဖေဖေနဲ့မေမေကိုဘယ်လောက်ချစ်တယ်လဲမေးတဲ့အခါသူ့လက်နှစ်ဖက်ကိုဆန့်ပြီး ညာជីချဆိုတာကလေးတွေမြင်ရကြားရပြန်ပြီးတချီထပ်ပြီးငိုပြန်ပါよညာအိခါနေကြားပြီဆိုရင်သူ့အမေနဲ့နှစ်ယောက်သူ့စီလာပြီဖေဖေတတအိတ်အိတ်လို့ဆိုတာကလေးတွေသူ့လယ်ပင်ကိုအတာဖတ်ပြီမှုေးသွားတာကလေးတွေပြီတော့မှသူ့အမေတင်ထားတဲ့အတိုင်းသူ့ကိုကတော့တာကလေးတွေကိုမြင်ရကြားရပြန်ပြီးတချီထပ်ငိုပြန်ပါよထမင်းစားချိန်မှာ ထမင်းစားရအောင်လို့ခေါ်ပေတယ်လေထမင်းစင်မစားဘူးပို့လိုက်တဲ့ coffee လည်းမသောက်ဘူးဆန်ကိုသာခေါင်းမီးခြုံမြဲခြုံပြီးသူ့အိပ်ရာပေါ်မှာလဲနေတာပါပဲမက်ခေမီဟာတားကလေးမောင်ကျော်စန်းဆုံးပြိးကြစားပဲနန်းနေတရိပ်လစ်ပြီးရှိုက်ကြီးတငင်ငိုနေတယ်နောက်တော့တဖြည်းဖြည်းအတက်အတက်နှလုံးသွင်းနိုင်တာနဲ့စိတ်သက်သာရာရသွားတယ်ဒါကြောင့်ဒိတ်မောင်ဟာနောက်တစ်နေ့လုံးလဲ အကိုဆဲမလာတာနဲ့မက်ခေမီဟာကိုသိန်းစီကိုတတ်သွားပါတယ်။ကိုသိန်းရဲ့ကလေးမောမှာတင်ပလင်လွှဲထိုင်ပြီးခေါင်းမီးခြုံထားတဲ့ဆောင်ကိုဖွင့်လိုက်တယ်။ကိုသိန်းလည်းတချီငိုပြီးစာဖြစ်တာနဲ့မျက်ရည်တွေဂျာတုံးရှိနေတယ်။အဲ့ဒီအခါမက်ခေမီကကိုသိန်းကြီး"ကျွန်မတရားတစ်ပုဒ်ဟောမယ်။နားထောင်တော့လို့အစချီပြီးဒီအတိုင်းပြောပါ" ရွှေဆွာဖ ያ လက်ထက်တော်တော့ကအရှင်ပဒစာရီဆိုတဲ့ရဟန်းမကြီးရှိတယ်ဒီရဟန်းမကြီးအကြောင်းကိုကိုသိန်းနဲ့သိမှပါပဲဒါကြောင့်ကျွန်မမပြောတော့ဘူးအဲ့ဒီအရှင်ပဒစာရီရဟန်းနာမကြီးမှာတပည့်မလေး900ရှိတယ်သူတို့ဟာဘဝပေါင်းများစွာကကုတူအတူတူလောက်ခဲ့တာတွေကြောင့်ဒီဘဝမှာအတူတူတွေ့ကြရုံမကြသေးဘူးအိမ်ောင်ကြတော့လေ တဲ့ချိန်နဲ့အတူတူကြာကြတယ်။တားကလေးတယောက်စီလည်းသူတို့တချိန်နဲ့ရကြတယ်။တားကလေးတွေတေတော့အခုကျမတို့ရှိုက်ကြီးတငင်ငိုတာမျိုးသူတို့လည်းငိုကြရတာပေါ့။အဲ့ဒီလိုငိုပြီးသူတို့ရဲ့ဆရာအရှင်ပရာစာရေရဟန္တာမာကြီးစီကိုတွားကြတယ်။အရှင်ပရာစာရေရဟန္တာမာကြီးကတပည့်များတွေကိုဒီလိုတရားဟောပါတယ်။တတဝါတွေဟာ လရှိဘဝကိုဘယ်ဘဝကရောက်လာကြပါတယ်ဒီဘဝပြင်းဘယ်ဘဝကိုတွားရအောင်မယ်ဆိုတာမသိကြဘူးအခုတေသွားရှာကြတဲ့တင့်တို့တားကလေးတွေဟာဘယ်ကလာတဲ့တတဝါကောင်ကလေးတွေလဲအဲ့ဒီလိုဘယ်ကလာမှမသိတဲ့တတဝါကောင်ကလေးတွေကိုင့သားင့သားလို့တဆွဲဆွဲတလန်းလန်းငိုကြွေးညိတန်းနေတာတင့်တော်ကြရလာ ဘာမှန်းမသိတဲ့တတ္တဝါကလေးတွေကိုအစွဲဖွဲပြီးဘာမှန်းမသိတဲ့တတ္တဝါကြီးတွေကစိုးရင်ပူဆေးငိုကြွေးမြည်တမ်းနေတာတင့်တော်ကြရလား။အိုးရှင့်မတို့တတ္တဝါတွေရဲ့လာခဲ့တဲ့လမ်းခရီးသွားရမယ့်လမ်းခရီးကိုတကယ်အေးကန်အမှန်ပဲတိအုံးတော့ဒီတတ္တဝါတွေအတွက်စိုးရင်ဘုံမတင်ဘူး။ဘာဖြစ်လို့လဲဆိုတော့သူရောငါပါ တတဝါမှန်သမျှဟာဘဝတစ်ခုကိုလာခဲ့ကြရတယ်ဘဝတစ်ခုကဘဝတစ်ခုကိုတွားကြာရမယ်ဒီသဘောအတိုင်းကြီးဖြစ်နေကြတာပဲဘသူကိုမှဘသူကမပိုင်ဆိုင်ဘူးဒီလိုမပိုင်ဆိုင်ပါဘဲနဲ့ဘာကြောင့်ငို쥐နေကြပါတလဲအိုးရှင်မတို့ဒီဘဝကိုလာကြပါလို့ပင်ဖိတ်တောင်းပန်ခြင်းမရှိဘဲနဲ့ဒီတတဝါတွေဟာ သူတို့ဟာသူတို့ပေါပောက်လာကြတယ်ဒီဘွားကသွားကြပါတော့လို့ခွင့်မပြုပဲနဲ့သူတို့ဟာသူတို့သွားကြတယ်ဘလို့ဘွားမျိုးကဒီဘွားကိုယောက်လာခဲကြမှန်းလည်းမသိဘူးဘွားတစ်ခုတစ်ခုမှာလဲအကြာကြီးမနေပဲခဏကလေးနေပြီးဘွားတစ်ပါးပြောင်းသွားကြပြန်တယ်ပြောင်းသွားတဲ့ဘွားတွေမှာလဲတည်တည်ငိမ့်ငိမ့်မနေဘူးနောက်ဘွားတစ်ခုကိုပြောင်းသွားကြပြန်တယ် ဒီလိုကြောင်၆ချားသွားချင်ရာသွားလာချင်ရာလာနေတဲ့တတ္တဝါတွေအွတ်ဘာဖြစ်လို့စိုးရင်ကြာရတလဲဘာဖြစ်လို့ပူဆွေးကြာရတလဲအိုးရှင်မတို့ဒီလိုသွားချင်ရာသွားလာချင်ရာလာနေတဲ့တတ္တဝါအိုင်းတွေကိုတားရယ်တမီးရယ်နဲ့ကြွတာနေဖို့မကောင်းဘူးသူတို့အွတ်ပူဆွေးနေဖို့မကောင်းဘူးအလောင်းကောင်ကလူရောင်ဖတ်ဆင်းနေတာတွေကို ပົ້າချောင်တွေ့တာနေခြင်းကြတဲ့လေ။သွားခြင်းတို့သွား၊လာခြင်းတို့လာ။စီကန်းကာလနာမရှိဖြစ်မိဖြစ်ရာဖြစ်ချင်တိုင်းဖြစ်နေတဲ့တတဝါတွေအွတ်တညှို့ညို့တပိန်ပိန်စိုးရင်ပူဆွေးနေလို့ဘာအကျိုးရှိမှလဲလို့အရှင်ပဒစာရေရဟန္တာမကြီးကတပဲ့မတွေကိုဟောတော်မူပါတယ်။ဒီတရားကိုကြားနာတဲ့အခါတပဲ့မတွေဟာစိတ်ချမ်းသာရရကြပါတဲ့။ တယ်မှန်တာပဲ။သွားခြင်းရာသွား၊လာခြင်းရာလာနေကြတဲ့ဒီအရိုင်းကောင်တွေကိုဘာမှမဆိုင်ဘဲနဲ့စွဲလန်းတွယ်တာနေကြတယ်။တပူပူတဆွေးဆွေးနဲ့ငိုကျွေးနေကြတယ်။ဒီလိုရှိုက်ကြီးတငိငိုကျွေးကြရတာလဲတခြားကြောင့်မဟုတ်ဘူး။အိမ်နောင်ပြုတ်မိတာကြောင့်ဖြစ်တာပဲ။ဒီလိုတော့ကမျိုးနဲ့မတွေ့ချင်းရင်အိမ်နောင်ကိုစွန့်မပဲလို့သဘောပေါက်ပြီး ยะเห่ติวจาบาเดมัจจะเกยะหันนาริผิดกุญจาเดอะเชมบราสายิยะหันนามาจีฮ้อดอมูรากูโกติ้งคะนาคะนาณะลงตุยมีตากะลีกูซั่วแลณีดาริกูเผาะบาซั่วแลณีดาริกูมะเผาะเปตะงูเดงูโกเนยิงเตเรตูกาเปญเชมมามะห่อบูกูติ้งตาซินเยยามาเปถะถะลูโซบี သွေးတိုင်းကိုထူွေးပါတယ်မျက်ရည်ဇာကလေးတွေကိုလဲစောင်းနှပ်တုတ်ပေးပါတယ်မက်ခေမီဟောတာကိုနားထောင်ပြည့်တဲ့အခါတိမ့်မောင်ဟာစိတ်အတော်တတ်သားရရပါတယ်ဒါပေမဲ့တာကလေးမောင်ကျော်စန်းကိုဆွဲလန်းနေတာတွေကိုလုံးဝဖျောက်လုံမရဘူးသူ့ကိုစီးဂျိုနေကြဖြစ်တဲ့တာကလေးမောင်ကျော်စန်းကိုသူ့မမြင်ရရင်ဘယ်လိုဖြစ်မလဲဒါကိုဘယ် သိမ် ha, e. းမ sure. ောင်ကခနာခနာတွေးနေပါတယ်ဒါတင်မခသိဘူးတားကလေးမောင်ကျော်စမ်းမရှိတဲ့အင်ကြီးဟာလဲသူ့စိတ်ထဲမှာ၆ကကကြေးဖြစ်လာတယ်ဒါကြောင့်စိတ်ပြေလက်ပြောက်သုံးသလိုခွင့်တလာယူပြီးဒေါ်လာမေဒေါ်တန်းတဲ့သိမ်းမောင်နဲ့မခင်မေတို့ဟာရန်ကုန်နဲ့မန္တလေးကိုဖျားဖူးထွက်သွားကြပါတယ်အိမ်ပြန်ရောက်လာတဲ့အခါသဒိုင်းချောင်ဟာသိမ်းမောင်နဲ့မခင်မေတို့ရဲ့ စိတ်แท้မှအတော်ကြီးဆွဲနေပါတယ်။ကြောင်ထဲမှာဖူးခဲ့တဲ့ယဟန်တော်တွေတိလရှင်တွေဟာအိမ်ောင်ကြီးတွေထဲမှာကြာနေကြတဲ့သူတို့လင်များနှစ်ယောက်နဲ့မတူဘူး။တကယ်လွတ်လပ်ကြတာပဲ။သူတို့မှလို့ဒီယဟန်တွေနဲ့တိလရှင်တွေမှာတာဒုက္ခ၊တမီးဒုက္ခ၊လေဒုက္ခ၊မရဒုက္ခတွေမရှိကြဘူး။ဒါကြောင့်မို့သူတို့နဲ့စာလိုက်ရင်တော့ဒီယဟန်တော်တွေနဲ့တိလရှင်တွေဟာ အများကြီးချမ်းသာကြမှာပဲလို့လိမ်မညာနှစ်အောင်သဘောပေါက်နေကြပါတယ်။အိမ်ပြန်ရောက်ပြီးခဏရက်လောက်အကြာမှာမက်ခေမီကကိုသိအခုလောတားသမီးမရှိသေးတဲ့အခါတာသနာရိတ်တာမှာတရားအာထုပ်ခြင်းနဲ့လို့ပြောတယ်။တိတ်မောင်ကလည်းသဘောတူတာနဲ့မက်ခေမီဟာတာသနာရိတ်တာသွားပြီးတရားအာထုပ်ပါတယ်။ဆရာတော်ညွန့်ကြားတဲ့အတိုင်းပြင်းပြင်းထန်ထန်အာထုပ်တဲ့အခါ ၂၁ရက်အကြာမှာညံစင်ကိုနိုင်ရတဲ့အထိမက်ခင်မီအောင်မြင်သွားပါတယ်။သူ့အဖေကိုပေးလိုက်တဲ့ကတိတစ်ခုခြေသွားပြီ။သူ့လဲအပယ်လေးပုံနဲ့အိုးစားကွဲရတဲ့အတွေ့လူဖိယချိုးနဲ့ပြီလို့တွေးပြီးမက်ခင်မီဟာအကျဉ်းနဲ့ကြည်တင်နေပါတယ်။